mingla ba. Myanmar channel ye Facebook pin ne YouTube channel ga ni biyo nitu swa ne pyan le chu so lai ba de. Mesin Greenwood lo so lai me so yin naw apo kai tha de pan di de long lo twei mi twa cha me the ma de. Tu ga le shi bon lo ka ye sai lo sha mo a pe swan nai song lu ngai ka sa jama le de ga de yaw ba. Manchester United အသင်းနဲ့တို့ပြတ်သားနိုင်ခဲ့တဲ့အထင်ကြီးစရာခြေစွမ်းတွေကြောင့်အသက်ငယ်ငယ်ရွယ်နဲ့တင်ထိတ်တဲကစားသမားစင်းနဲ့ကိုဝင်ရောက်လာခဲ့သူလေးလေးဖြစ်ပါတယ်။ Manchester United Academy ကနေထွက်ပေါ်လာခဲ့တဲ့အင်္ဂလန်သားလေးဟာဆိုရင်တော့တန်ငင်းထားတဲ့လမ်းကြောင်းပေါ်မှာသူ့ကိုယ်သူတင်ထားပြီးအချိန်ဟုန်နဲ့ရှစ်ဆက်သွားဖို့အတွက်ရှိနေတော့မှာပဲ။သူ့ရဲ့ဘဝကိုဘက်ကီးယားထိုးပြီးတော့မှပြန်ဆုပ်သွားတဲ့အတွက်အခုဆိုရင်တော့ဖြင့်ထောင်နှန်းဆန်ရလူလူအနေထားတော့ရောက်ရှိနေတာဖြစ်ပါတယ်။အသက်16နှစ်အရွယ်မှာတည်း Manchester United လို့အသင်းကြီးမှာစတင်ပွဲထွက်ခွင့်ရရှိခဲ့တဲ့ Greenwood ဟာ Manchester United Academy ကို routine ပေးနိုင်မဲ့နောက်ထပ်ကစားသမားလေးတဦးဖြစ်ကမ္ဘာဘောလုံးစင်မြင့်ချက်ကိုရုပ်ချင်းစသလိုပဲတက်ရောက်လာခဲ့တာပါ2019မှာ PSG အသင်းကို3ဂိုးတကိုးနဲ့အနိုင်ရရှိခဲ့တဲ့ Champions League ပွဲစဉ်မှာ Manchester United ကစားသမားလေးရဲ့ဘဝပထမအုံဆုံးပွဲထွက်ခွင့်အဆက်တင်ရရှိခဲ့တဲ့ Greenwood ဟာကမ္ဘာပေါ်ကစကြဝဠာလေးတွေကအိမ်မက်ပဲမခွင့်ရှိနေတဲ့အနေအထားတရက်ကိုအသက်16နှစ်အရွယ်မှာလက်တွေ့အကောင့်ထဲပေါ်နိုင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းသူ့ရဲ့ပြားရင်ဆန်ကာလာတွေဟာတိတ်မကြာရှည်ခဲ့ပဲနဲ့ကစားသမားဘဝအစောပိုင်းကာလမှာလည်းအိမ်မက်ဆိုးတွေနဲ့ရင်ဆိုင်ကြုံတွေ့သွားရပြီးပဲဖြစ်ပါတယ်ဘေဂျီယောညာဂျီပါကောင်းမွန်စွာအတုံးပြနိုင်တဲ့ကစားသမားလေးဟာတိုက်စစ်ကစားသမားတယောက်မှရှိတဲ့အရေးသွေးမှန်သမျှအကုန်နှီးပါရှိနေတဲ့အတွက်အသက်ငယ်ရွယ်နဲ့ United အသင်းရဲ့ပွဲထွက်လူစီမှာနေရာတနေရာစာအခိုင်အမာရယူနေကြရလဲဖြစ်ပါတယ်။ Manchester United အသင်းအတွက်83ပွဲကစားပြီး22ဂိုးထိတွင်းယုံပေးထားနိုင်တဲ့ Greenwood ဟာအဆုံးသတ်ကောင်းတဲ့တိုက်စစ်မှုတွေတူဖြစ်England Premier League ကနောက်ခံကစားသမားလေးကိုအိမ်မက်ဆိုပြီးအများကြီးပေးနိုင်ခဲ့ပါတယ်။ဒီလိုမျိုးကလပ်အသင်းနဲ့တူခြေစွမ်းပြနေခဲ့တဲ့ Greenwood ဟာ2020ခုနှစ်မှာတော့နိုင်ငံလက်ရွေးစင်ကစားသမားလေးဖြစ် Iceland နဲ့ရှင်ပြန်ကစားခဲ့တဲ့ Nation League ပွဲစဉ်မှာစတင်ကိုစားပြုကစားခွင့်ရရှိခဲ့ပါတယ်။ဒါဟာကိန်းဂဏန်းပေါင်းများစွာအတွက်စတင်ခြင်းလို့ထင်မှတ်ခဲ့ကြပေမဲ့အဆိုပါပွဲစဉ်အပြီးမှာတည်းအရာအလုံးပြောင်းလဲသွားခဲ့တာပါ။2022ခုနှစ်ဇန်နဝါရီလ13ရက်နေ့မှာတော့ Messi Greenwood ဟာသူ့ရဲ့ကာမလေးဖြစ်သူကိုအသက်သေးစရာချဲချောင်းမှုညင်မဲ့နှိမ့်ဆက်မှုနဲ့အလိုမတူပဲကာမရယူလိုမှုအစားအသောက်တွေနဲ့တန်လျာတရခဲဖြစ်သွားပြီးအဖမ်းခံရတဲ့အတွက်ရွှေရောင်တောက်ပတဲ့ခြေတည်လေးတယောက်ရဲ့ဘဝကနေရာဇဝတ်ကောင်းလင်းတယောက်ဖြစ်ကိုရုပ်ချင်းစလုံးကြောက်သွားခဲ့ပါတယ်။ဒီလိုကိစ္စရတဲ့ကြောင့် United အသင်းဟာသူ့ရဲ့အသင်းလူစင်းကနေထုတ်ပယ်ထားခဲ့တာဒီနေ့အထိပါပဲ။အချုပ်ခန်းအတွက်မှာ၃ရက်ကြာနေခဲ့ပြီးအာမခံနဲ့ပြန်လည်လွတ်မြောက်လာခဲ့ပေမဲ့ Greenwood အနေနဲ့တော့မတန်ခင်ကာလအများကြီးကအခြေအနေမျိုးကိုတော့ပြန်လည်ပိုင်ဆိုင်သွားဖို့မလွယ်ကူတော့ပါဘူး။သူ့အပေါ်စစ်ဆေးမှုတွေကလည်းဆက်လက်ရှိနေသေးပြီးတော့အမှုခိုင်မာသွားပါကသူ့ရဲ့ကစားသမားဘဝပါအဆုံးသတ်သွားမယ့်အနေအထားမှာရှိနေခဲ့ပါတယ်။ဒီလိုမျိုးသူ့ရဲ့အမှုကိစ္စကြောင့်သူ့ကိုစပွန်ဆာပေးထားတဲ့ Nike ကအစားကြောဖျက်သိမ်းသွားသလို FIFA 22ဘောလုံးဂိမ်းကလည်း Greenwood နဲ့ပတ်သက်တာတွေကိုသူတို့ဂိမ်းကနေဖယ်ရှားပစ်ခဲ့ပါတယ်။ဝင်းမူဟာတိတ်ဆိတ်ပြီးအပေါင်းလက္ခဏာဆောင်တဲ့ကစားသမားလေးဖြစ်သလိုအသင်းရဲ့အဝတ်လဲခန်းမှာလည်းကောင်းမွန်တဲ့လွှမ်းမိုးမှုမျိုးရှိနေတယ်လို့သူ့ရဲ့အကယ်ဒမီအသင်းဖော်လေးတွေကထောက်ခံပေးကြသလိုသူနဲ့ပတ်သက်ပြီးဘာပြဿနာမှမရှိတော့ဘူးလို့အကုန်လုံးကလည်းထင်မှတ်ခဲ့ကြတာပါဒါပေမဲ့2020စက်တင်ဘာလမှာတော့ကွဲပြားခြားနားတဲ့ Mason Greenwood ကိုစတင်ညွှန်ပြခဲ့ရပြီးအင်္ဂလန်အသင်းအတွက်ပထမအဆုံးပွဲထွက်ခွင့်ရရှိရတဲ့အခြားသိလေးဟာနောက်ထပ်နှစ်ရက်ကြာမှာတော့အင်ဂျန်ပို့ခံခဲ့ရတာကလက်ရွေးစင်ကစားသမားဘဝကနေတခန့်ရက်သွားခဲ့ပါတယ်အကြောင်းကားတော့ဟိုတယ်အခန်းလေးကိုကောင်မလေးခေါ်ခဲ့တာပါ။ဒါဟာ COVID-19 ရောဂါကြောင့်တားမြစ်ထားတဲ့အစည်းအဝေးကိုချုပ်ဖောက်ခဲ့တာဖြစ်တဲ့အတွက်သူနဲ့ Messi ကစားသမားလေး Phil Foden တို့နှစ်ယောက်ဖြားလိုက်ပြီးတော့ပြန်နေရတာဖြစ်ပါတယ်။ Messi Greenwood အတွက်ကတော့အဆိုပါကိစ္စဖြစ်ပြီးတဲ့နောက်မှာလက်ရွေးစင်အသစ်အတွက်ပြန်လည်ရွေးချယ်ခြင်းမခံခဲ့ရသလိုနောက်ပိုင်းမှာလည်းအမှုကိစ္စတွေဖြစ်လာတာကြောင့်သူ့ရဲ့ကစားသမားဘဝဟာစောစောစီးစီးနေဝင်သွားတော့မယ့်အလားအလာမှရှိနေခဲ့ပါတယ်။ဒါဟာသူ့လိုပါရမီရှင်ကစားသမားလေးအတွက်စိတ်မကောင်းစရာဖြစ်သလို United နဲ့ England တို့အတွက်လည်းနှမျိုးစရာပဲဖြစ်ပါတယ်။လက်ရှိအချိန်မှာတော့သူ့ကိုဆက်လက်စစ်ဆေးနေပြီးပြည်တယ်ချမှတ်ခြင်းတော့မရှိသေးပါဘူး။ဒီလိုမျိုးတန်တရာတရားခံဘွားကနေဂွေလုံးကျွလွတ်မြောက်လာခဲ့မယ်ဆိုရင်တော့သူဟာအတိတ်ကိုပြောင်းပြန်လှန်ပစ်လို့ရနိုင်ပါသေးတယ်။မကြာမီအသက်21နှစ်ပြည့်တော်မှာဖြစ်တဲ့အတွက် England သားလေးတယောက်လက်ရှိ inside နေရတဲ့အခက်အခဲတွေကိုကြော်ဖြတ်ပြီးအောင်မြင်တဲ့ကစားသမားတယောက်ဖြစ်လာအောင်မလားဆိုတော့ဆက်လက်စောင့်ကြည့်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့တစ်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပရိသတ်တို့တိုက်ထိုင်သမယ်ထင်ပါတယ်။နောက်နေ့ရက်ဘုရားမှာချင်းနေပါလေစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးကိုရှာဖွေတစ်ဆက်ပေးဖို့မှာဖြစ်ပါတယ်။ဒါကြောင့်မလို့အားလုံးကစောင့်မျှော်ရှုစားအားပေးကြပါအောင်ရှင်။